ောက်ရိတ်မပုံးအိယာမေအုတ်စီတဲ့နဲ့တဲ့ပြမို့အပြိုးကျော်လေးတွေဝိုင်းဝိုင်းလေပြောရမှာရှပါတယ်ဗျသဘောကျရင်မေးစီလာတောင်းလဲပါမတောင်ရိတ်မပုံးအိယာမေအုတ်စီတဲ့နဲ့တဲ့ပြမို့အပြိုးကျော်လေးတွေဝိုင်းဝိုင်းလေပြောရမှာရှပါတယ်ဗျသဘောကျရင်မေးစီလာတောင်းလဲပါသကားပြောရင်တဲမှန်တော့အမေဖုံးတော့မန်တောင်ရိတ်မဝိုင်းဝိုင်းလေနေလို့လိမ္မာရဲ့ခြေပိုင်ကောင်းကြောင့်ဒီအမျိုးကောင်းသားလေးမို့သမီးရှင်တွေမျက်စိကြတာအမေလဲသိတာမို့တွေးစားလို့ရွေးရမှာပြောကလေးမာရီကဲကခပ်ဘူးစီးတဲ့ရေစဲတဲ့ကစီလို့ဒီကရှိဖို့လို့မယ်ပြောဥစ္စာပြောစဖို့ကဟာမို့အိမ်တော်မူတော့နိုင်အလာပါနဲ့ယူသားမှုကိုဗမလိုက်ပဲမမကံကံပူသာပဲရွေးလို့ပြေးမယ်မျိုးရှင်းောက်ပညာရှင်းောက်စကားပြောရင်တဲမှန်တော့တွေးစားလို့ရွေးရမှာမျိုးကလေးမာရီကဲကခပ်ဘူးစီးရဲ့ရေစဲတဲ့ကစီလို့ဒီကရှိဖို့လို့မယ်ပြောဥစ္စာ